ကကိုနေဒီမှာကိုနေပြောတဲ့ဒါဒါပေါ့နော်တိုင်မိုင်းတိုင်မိုင်းဒါ20ပါဗျဒီမှာဒါ 7.12 ကြီးဗျဒါ 7.12 ဒါ DND အဝိုင်းအသေးဒါ DND 4000ဘူးအဲ့မှာ DND 4000ဘူးဒါအခုပြောတဲ့ဒါနေတိုးတွေကဒါနေတိုးကြီးဒါကကြတော့ဒါအပါကြီး AKG ပေါ့နော်အခုအဲ့မှာ AKG ဒါနေတိုးဒီမှာဒါအခုရဲ့ဒီကပ္ပစကြီးဒါဒီမှာဒါဒါမလားဟောတာပေါ့မင်းကုတ်ဒီမင်းကုတ်ဒီဒါဒီမှာဒါနေမိုင်းနေမိုင်း6လုံးဒီမှာជីပေါ့ဘူးជីပေါ့ဘူးជីပေါ့ဘူးကိုဒါဒါជីပေါ့ဘူးဒါနေတို့ជីဒီမှာဟိုမှာကန်းနေအဲ့မှာကိုကန်းနေကျွန်တော်ဒီမှာစုံရက်ကိုရောက်ပြီဗျာဟုတ်ဒါရစီဘာတွေကိုဒီမှာရစီဘာတွေဒါလည်းရစီဘာတွေဒါကိုပို့လိုက်တယ်ရစီဘာဒါတော့ဒါကျွန်တော်တို့ဒါကွတ်အော်ဒါတွေကတ်ဒီနဲ့ကတ်ဒီနဲ့ကျွန်တော်ဒီဟိုလာနေမိုင်းရဲ့ကတ်ဒီဒါကကြတော့ဒါ0.22 ជី0.22 ជី3ကတ်ရဲ့ဒါကအပူဒါအပူလေးရေဒါပွိုင်တူတူလက်ကိုအဲ့မဲ့ပွိုင်တူတူလက်ဟုတ်အဲ့မှာကျွန်တော်ဒီမှာရောက်ရှိတဲ့ပစ္စည်းပါဗျကိုနေပို့တဲ့ပစ္စည်းဒုတိယခေါက်ကျွန်တော်ဒီရောက်တဲ့ပစ္စည်းပါနော်အခုဟုတ်ဒါဒီခေါက်ကတော့ဒါကိုနေရိုင်းရဲ့မဟူရတောင်းမင်းနဲ့ဟိုဒီရင်းမပင်တရင်16ဘူအောင်ဆွဲတို့အတွက်ရောက်တဲ့ပစ္စည်းပေါ့နော်ဒါကိုနေရိုင်းဒုတိယတစ်ခါပို့ပေးတဲ့အတွက်ကြောင့်မို့ကိုနေရိုင်းကိုဆက်လက်ပံ့ပိုးပေးပါလို့မိဘပြည်သူများအနေနဲ့နောက်ထပ်ပစ္စည်းများထက်လက်ရအောင်လို့ကိုနေရိုင်းမိဘပြည်သူများအနေနဲ့ဆက်လက်ပံ့ပိုးပေးပါလို့ကျွန်တော်ဒီနေရာနေမြေတားရက်ခံရပါတယ်ဗျ။ဒါကိုနေရိုင်းပို့ပေးတဲ့ဒုတိယတစ်ခေါက်ရောက်တဲ့မှတ်တမ်းပါဗျာဟုတ်